လေးကတော့ကြည့်ရအောင်နော်ဟုတ်ကဲ့နောက်ကအားလုံးကယူဆိုင်သားမှာပရိသတ်ရဲ့ကျေးဇူးဒီလိုလေးဆက်ကြည့်ရအောင်နော်အေဆိုတော်ရည်ရဲ့မျက်လုံးကလည်းဆိုင်းစရာပေါ်မှာပဲရှိရမယ်။ဟာပရိသတ်ကအာယုံရောက်စီချင်းလူရှင်တော်ရည်ရဲ့မျက်လုံးကလည်းဆိုင်းစရာပေါ်မှာအာယုံရောက်ရမယ်။အာရ။ဒီလိုနောက်ကနေပြီးရောစီရောဝါးဒီတာကိုမတီးနဲ့။စိတ်ထိတ်ကနေပျော်ပျော်ရွှင်ရွှင်နဲ့တကယ်ကိုအားကျိုးမှန်တဲ့တီးတဲ့ပုံစံမျိုးတီးကိုတီးရမှာပွဲတိုင်းစိတ်ထိတ်ရပါတဲ့ပုံစံမျိုးဟုတ်ကဲ့တီးကိုတီးရမှာရတယ်။စိတ်ချမ်းသာတရားမှာကြက်ဟိနမေကြီးတာတိပါရလေအလွယ်ဝဲလိုက်မှာကောင်းကလေးပြောနေတို့ဘေးမဲ့ကျွန်တော်တို့ပြောမယ်လေတို့ဘေးမဲ့ကျွန်တော်တို့ပြောမယ်လေခဏနေအောင်လေရွာသားဆိုင်ချာရေခဏနေအောင်လေရွာသားဆိုင်ချာရေတော်သားထွားမှဆိုလဲသွားလေးသိမ့်กว่าဆိုင်ကအခုမှစပိတ်တီးမလို့ကျေးဇူးဆက်မလို့ရှိသေးတယ်ဘာနောက်ဆက်မလို့ဘာပြောမှာလို့ပြောသွားသားကိုခဏနေအောင်လို့ပြောတာဟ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 ာကွမ်းမကွမ်းမဆိတ်ရှော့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 လို့အမရတာတော့ခံရတာတွေ့လားနောက်ကနေတွေ့လားငါဆိတ်ရှော့ပြီးမင်းလည်းရှော့လိုက်တော့ကွမ်းမခံနေတယ်ကွမ်းဘာလို့တားတာတော့ပြသားယောသာအလှရှင်နေပေါ်စေတနာထားလို့အဲတကယ်ကြိုးစားတယ်ဆိုတာပြိဿကတိပီးစားမလို့ယောသာငားလို့ဟုတ်တယ်ငားလို့တောင်ရောက်ပြီလေအဲ့ဒါကိုကျွန်တော်ကြိုးစားပါတယ်ပြိဿပေါ်စေတနာထားပါတယ်မပြောတော့နဲ့ဟောမပြောတော့ကျုပ်ကဘာလုပ်အောင်အလှတကလှမတယ်ဘလို့စေတနာကောင်းတယ်ကြည်ရောပြိဿကြီးကဘလို့စေတနာတွေကောင်းတယ်ဟုတ်တယ်ဒါတွေပြောရမယ်ချင်းရောက်ပြီအဲ့ဒါဆိုတော့ကျုပ်ကရိုးရိုးတောင်မပြောချင်ဘူးရိုးရိုးမပြောတော့ဘလို့ပြောချင်တာတော့ဟာငါကမြန်မာလူမျိုးလို့မပြောတော့ဘယ်လိုပြောမှာတော့ဘာသာပွဲလို့မျိုးဟိုအတန်းနဲ့ပြောမှာဘယ်တန်းတော့ငါကမွန်ငါကမွန်လူမျိုးမွန်လူမျိုးတည်ကြတယ်ပေါ့ငါကမွန်မွန်လူနည်းနည်းလေးပြောကြည့်တာမှာကဲအဲ့ဒါဆိုအာငါကမွန်မွန်လို့ပြောကြည့်မနော်ပြောကြည့်လားမွန်ငါတကပြောရင်ဝဲလဲဝဲတော့တော်လဲတော့တကမွန်အဲအာမဘတ်လန်ကရဖို့ရှေဖာမယောအဲ့ဒါမျိုးကြားကြင်တာတေချာပြောတတ်ဖို့လိုတယ်တခါတော့ပါတယ်မူပန်ပလန်ကေဖုန်ရှင်းပါမယောမြန်မာလူကပါတယ်တော့မပူပလန်ကဖဲရှုံးတာပေါ့မယာဘုံခမ်းရမွန်လုံးတကယ်ပြောတတ်တယ်လားပြောငါကမွန်မွန်လုံးပြောတတ်ရင်ရှိကဆိုင်ကလည်းလိုက်ဖတ်အောင်မွန်လုံးတီးပေးမယ်နင်ကမွန်လို့တီးမယ်ဟုတ်တယ်ငါကမွန်ဆိုတော့မွန်လို့ပြောမှာနင်ကမွန်လို့တီးရတယ်အဲ့ဒါဆိုရင်ညီလေးမွန်ကျတော့ဘာနဲ့သွားတော့မွန်ဆိုတော့တက်လိုင်းလံနဲ့သွားရတာတက်လိုင်းလေးတီးကြည့်တာမလားဟုတ်ပါပြီအဲ့ဒါမွန်ကိုမေးချင်တော့ပါမွန်ကြီးကဘယ်မှနေတာတော့ပြောသားမောငါကမေးရလားဟုတ်တယ်ဗျာဘာမေးရမသိမွန်ကြီးဘယ်မှနေတာတော့လောက်ဦးကပေါမှနေတယ်မေးမေးလို့ငါပြတယ်လေအေးလေခမရအောင်ကြုံမေးတာဘယ်မှနေတာတော့မေးတာလောက်ဦးကပေါမှနေတယ်မငေးပတ်နဲ့မမေးရမင်းတို့တဲ့ချနာထောင်လောက်ဦးကပေါမှနေတာဒါပြောတာလောက်ဦးတို့ကပေါညို့မှနေတယ်ဒါပြောတာလားအေးလေငါဒါပြောတယ်လေမင်းတို့ဘာတွေကြားနေတယ်မသိအဲ့ဒါဆိုရင်ဟုတ်ပါပါကျွန်တော်ကကိုနာကြလွဲ့လို့ရှိမှာပါ။တဲ့ကနတမုံကတကကဘွားရတော့တာပြောတာ။ဟုတ်ကဲ့ဟုတ်ကဲ့။တာကြလောက်ကပေါမှနေတယ်။ဟာ။ရ
ကိုချင်းနေမကောင်းလို့ရင်းကြံပြောင်းနေတာ။အော်ချင်းနေမကောင်းလို့ရင်းကြံရုပ်ပြောင်းတာ။ဒါလည်းကမကောင်းဘူး။မုတ်ကရီနဲ့ဘလို့ချင်းဆိုထုတ်ကြည့်တယ်မိကုန်တာ။ဟုတ်။ချင်းနေမကောင်း။ကမကောင်းဘူး။ဟုတ်ကဲ့။ဒါနဲ့လက်ဥကပေါင်ပြန်ရောက်တယ်။ဟေး။ရောက်ပြန်မလား။ဝါဒီနေရပဲ။မိပါချက်မြောင်း။ပေါင်ဆိုတာမိပါချက်မြောင်း။မိပါချက်မြောင်းဆိုတာချက်နေနေအချင်းနေမကောင်းတူတူတော့မိပါစီပြန်လာကောင်
lonely. For me, lonely. For me, lonely. She do matu a mui de la coya. She do matu yaya, a mui de si de coya de loyo ba. My dad, be out of the minute by the candle, Mati. Way. My way, boo, and nearly. Who are Mumata near better? We do Naga shall do me all the way. Shall it or delong medicine? Did a country would have way? Better mobu win, not no young than it away. Tabi Ninga shan't be that enough. It's out of way. And she don't know like he are on dope him. Shan't on a lady. Shan't look deep in it. Hello, the other one. Say no, but was a member of the other. Twayong la jade, no visa grea. Twayong la jade, la tujine, lutu, nilin la tua malaga. Luji mumia kamia, Luji mumia, jano lili sasa, lili sasa. Demya dia si bari, mai bari dia demya maru seniya. Jenaru tamu sah di jauh ma, saya tayang ne, saya mati yang, lo ni bari. Saya jauh ne, saya mati yang lo ni rapi yang yo. Jenaru tamu sah di jauh ma, ini sah di jauh ma, saya tayang ne, saya mati yang, lo ni bari, lo. Look at the way you party, you mama. Ah, to party, you mama, you want you, my lady. What you may be a beauty, and I want you, may sort of Igana. Ah, DLG. He lives lonely, he loves what he loves. Men shout down, she had DLG, she would have to men or a mamma ganga, Yopi, but she got Tibet Tower, what I want her. They don't see her, you lay. They yoke your mother, they yoke Dilo, a city, yeah. Hey, who come out of the Gibula? Hello, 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 你怎么没你小？你没小，对着我奶奶的。啊，我管事了。我管事啊。你知道？你知道啊？哦，你不是新说了？啊，没得干杯子。我管事啊。你知道？你说啊？我喝不干净的。哎，你说嘛啦？这包小我舅舅毛。我没得话。啊，刚表妹妈了，我西安的都不比这包表弟比的。那个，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 
ละตีเนี่ยถ่าโทมาเนี่ยหุบบ่ได้มั้ยอืมๆบ่าเด้อเอาแต่จอกเปิ่มแม่จอกเปิ่มแม่บ่าเลยเด้ออ๋อมาละตีเล่จี้รองาเมียขวัญหลอกสิดาเนี่ยเมียขวัญหลอกสิดากูเจ้านามบ่มีนุ่นดุ้มมาตัวตะแกฮ้อหยังฮ้อบ่ฮ้อหยังงาเนี่ยด้วยมั้ยจ๊ะชินน่ะตะแกเมตตาบ่ได้ก็ลีเนี่ยเราอะตัวถ่าวันอยู่ก็ชินน่ะอ่าจ้าปูตะดูเว้ย Get down, get down.
ลูจีลูเมียนะจอกลูจีเปียจิมูบาลุมะพี่ชินน่ะโดอ่าลูจีว่าซอมมาเค้าเนี่ยแหละคุยเปียวว่าเย็นกองจอกว่าเนี่ยเย็นๆมากมันเนี่ยล่ะอยู่เฮ้ยกูไม่ไอ้ลูจีโตตะละหมดลูจีโตเปียวดาไม่งาอจีซงดิชินน่ะต้องเอาเด้จอกกันเย็นซอมมาไม่เย็นซอมอย่าเนี่ยดากรุณามุริดาอุปิขาตะเมตะตะวินเนียจัมตาเตกกองเนี่ยทะชินเล่มลูนอกเตี่ยวซัดแต่ซอมเปียวกว่า เสดนาเสดนาน้องเนี่ยมีอังเงินเสดนาเนี่ยโดดเย็นอ่ะไม่บอกพี่ตาที่มาท้องพี่ตาพี่ตาไม่ตัวจะพูดโทรอ่ะเดี๋ยวไม้กับตะลุตะตึงเว้ยไปอ่ะไอ้กองนี้อ่ะอภิเนี่ยอภิละกายะถ่าแต่กองนี้ไอ้อ่ะละกายะจังมาเปียวเนี่ยอะไรงาอภิดูกองมาอมายิตติชื่ออ่ะเมียอภิดูโพสะดาบ่เตชะซุเตชะซุญิตาก็อยู่นามุริดาอุปิขา เตมิตะนาวินียะเจมาเนตตาก็อยู่นามุริดาอุปิขาตันจ่อเลยก่อนเตมิตะนาวินียะเจมาเนตตาบ่ตะเตเลเจติชีตะโกเมียอูหัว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 เจียนเมนาตะเจนลุ่นดิตะกะอยู่อ๋อจมองเหรอ จมองพลังวางซี้ดิซาซาว่ามาแล้วเนี่ยอ๋อแกปูเป็ดต้องอยู่ว่ามาเลยเปียเจ็ดติมันโตเนี่ยติยอกเปเจ่นแล้วดิไอ้ตัวเนี่ยไอ้เมตตาก็อยู่เนาะบุรุลักษณะเนาะดิเฉ่ชะเลยซะมาว่ะนี่โหมดเนี่ยชื่ออ่ะซูตัวดาเลยน้าไม่ถอดมุชะละมาให้น่ะนานๆเล็กๆแค่ไก่บัว แต่เนี่ยนี่ลงไก่นี่เนี่ยตามมาอีเตราณาอีเลยครับเจ้าก็เมตุเนี่ยดิซูตัวละจ้าล่ะนี่ตากรุณามุริตาอุปิขาเป็นน่ะนี่จะมากูดูลักษณะเบี้ยกูดูลักษณะบาล่ะอ้าไม่บาเนี่ยเสดนาดิเสดนาดิเอาดิซอกัดตัวละตะเนี่ยแลอะโลแมมันตะเลမြို့ว่าตั้วไปปวยกะตรงอ่ะเฮ้ยมันน่ะเปลี่ยนกูจุ๊ดตัวมันน่ะเปลี่ยนอวนนี่จิงกูออกมามันตะเลอ่ะจุ๊ดตัวอสวยเฮ้ยมายะมากะงะถ่าล่ะซะတော့ตะเนี่ยละมันเลမြို့ว่าดีลงอ่ะ
Night, you did it. So,
บ่เลยบ่รู้ญาณนี่บ่เลยอนัตยะล่ะอนัตเนาะเป้เป้จีนน่ะถอดตาบ่กว่าเป้เป้จีนนี่ต้องป้าละในเทมาเด้อตื้อก่อนนี่โอ้ตัวเดมันโดดีอ่ะสิอ่ะก้องๆตีไปเลยละก้องมณีอาวุธเนี่ยบ่ยุ้งตุกข์ลงซินซาละน่าเรางาเราอู้อะมาสุน้องมิตรตาวีอองตะบีญุ่ยไปเห็นเนี่ยอองตะบีญุ่ยไปเห็นเนี่ยอองตะบีญุ่ยไปเห็นเนี่ยอ๋อเฮียเอาดิ นี่มาเป็นเฮียเอาเนี่ยขอเนี่ยเราอาเมนูขอเนี่ยล่ะเมนูเอาเปียวเนี่ยเชิญเราเปียวไซส์เสียกว่าจิ้วเตี้ยแม่เชิญเราจิ้วเตี้ยอู้มาบ่เมนูอ่ะเปียงอ้านหนาวละลงหนาวบ่าวดายุตะรองไซส์มันน่ะครับเชิญมารีสเปคนี่เราชื่อบ่าวจิ้วเตี้ยมูนี่เราลีลีซาซาลีเราท้ามาบ่าววอสเปคนี่เราท้ามาบ่านี่ๆวอสเปคกันมารีสเปคเยอะเนี่ยเน้นๆเน้นๆมาซ้ายเสียกว่าอ๋อไอ้เนี่ยเน้นๆเสียเนี่ยมาเอาคว่ซอกินเนี่ยเสียเนี่ยต
ပြောရင်ဘူးဆိုတော့ပါကိုဝါမို့ညာအခုကျွန်တော်ဆိုလိုက်တဲ့ခွန်းတော်ကတခြားတဲ့ခွန်းတော်မဟုတ်ပါဘူးအလေးငါကျော်တော်ဘဘဦးအောင်ပါကိုယ်တိုင်ဆိုခဲ့တဲ့ခွန်းတော်မလို့လေးလေးစားစားဆိုမယ်နားထောင်ဟုတ်ကဲ့အောင်တပြင်းညွေပန်းရင်လေရည်ချမ်းမလောင်းရည်ချမ်းမလောင်းမလို့အောင်မကိုပန်းပြီးစရရစီမပြစ်စရရစီမကင်းရည်ညာဘာဘာဦးဟမ်ဘာကရောက်တဲ့ရွာတိုင်းမှာဒီလိုဆိုပြီးမေတ္တာပို့တယ်ဟုတ်ဒါပြီးရင်နောက်မှာအစိုးရကဲအကြီးအလတ်အငယ်၃ယောက်အငယ်၃လေးတော့ထားလိုက်တော့ဦးဟမ်မို့အလတ်မခေါ်လိုက်စမ်းလာမလာခဲ့တဲ့အလတ်မခင်ဗျားကခေါ်နာဟိုကအကြီးအငယ်အလတ်ကဘသူကကြီးတယ်ဘသူကငယ်တယ်အတိုင်းလုံးရှိသေးတာတော့ဘာတဘာတိုင်းနေတာမပုံတဲ့နဲ့ထုတ်တိုင်းနေကြတာအဲ့ကမပုံနဲ့တိုင်းရမယ်ချိန်မဟုတ်တော့ဘူးလို့ခေါ်လိုက်သူ့ကိုသူယုံကြည်တယ်ပေါ့လေအလတ်ပေါ့ကဲဒါဖြင့်ထားလာပြီကောင်းပါလေရှီငါကတော့ရှီရမြတ်တာပို့ပြီးပြီနေအောင်ဘလို့ဟာနဲ့မြတ်တာပို့ပါတော့ဘလို့ဟာနဲ့ပို့မယ်ရှင်ဆိုပြီးစိုးချစမ်းဟာတို့ကတချင်းကိုပြောနေတာအမေညာဘလို့ညာချင်းဘယ်တော့ဘယုတ်တော့ခလောက်ဖို့တော့ကရှေ့မှာအငိမ့်ပါတယ်ဤပုံပုံနဲ့ကျဲတယ်လို့လှူရှားလို့ရတယ်အခုကအစိုးတော်ဘယုတ်တော့ကမလုံနဲ့မြင်ရတာလည်းမတည့်လေဘူးတချို့ဝေပရိသတ်ကလည်းဘယ်လိုနှံ့ချေမလို့တော့ကလူရှင်တော်တွေကအစိုးတော်လေးခုမှထလာတယ်ချီပုံကြီးခွေးဝိုင်းဟတ်နေတာတိုင်းပဲနဲ့မြင်လေးမှာမတုံးနဲ့အမင်းပြောမှငါတို့ကိုခွေးလေဖြစ်ရောအင်းလေဟုတ်ကဲ့ငါကျိုးတို့မနေတဲ့လည်းချီပုံကြီးပြည့်နေတာပဲငါတော့ခွေးဖြစ်သူတော့မထူးတော့ဘူးအလုံးပါတွေ့ရနိုင်ငံသေးနဲ့ပန်းတော့ပါတော့ဗန်နေတာငါစီးနေကြမော်တော်ဆိုင်ငယ်လေးပါအေးကောဒါမင်းဆိုင်ငယ်ပေါ့ဟုတ်တယ်အင်ဂျင်ဝိုင်းနေယူနေပါတယ်ကဲကောနေမင်းတို့ခဏလေးပါဇက်ပိတ်တာမင်းတို့တာဝန်တော့မဆိုင်သေးဘူးကောင်းပါလေရှိငါညမဆိုတာတာဝန်ကြီးတယ်အပေါကဘလာဆိုင်ဘဘဥဟောပါတီးတဲ့တိုင်မြစ်တာပေါ့ဟာတချင်း
ငါကောင်းလို့လုံးလို့ညီမလေးရှင်တခေါက်လို့ဆိုးပြတယ်မဟုတ်ကိုတခေါက်လို့တခေါက်လို့ကဆိုင်ကြရတော့ကောင်းတည်ခြင်းတို့ပြိတ္တကိုမြေတာပို့တာနောက်ကလူရှင်တို့ကကိုတောင်ဝန်ကိုမမချေရင်အာဖိရတဲ့ပြိတ္တအာဖိရကျုံမနှက်ဘူးဟာကဲဒါပြင်ဟဲ့ကောင်မင်းတို့နှစ်ယောက်ဆင်းသွားဟာနောက်ကဟာဒီဝါမုန်းနဲ့ငါနဲ့နှစ်ယောက်တည်းအလုပ်လုပ်ဝါမုန်းဝါကဲရှေ့ကမြေတာပို့တာရှေ့သွားနောက်လိုက်ဆိုတာသဘောပေါက်လားဟုတ်ပါတယ်ပို့ရင်မင်းတို့လည်းမြေတာပို့ရမြေတာပို့တာတော့ပို့တတ်ပါတယ်ဘယ်လိုပို့မှာတော့မေကောင်းအောင်မြေတာပို့တာမှလို့တာအာကျမ်းမာရေးနဲ့ပတ်သက်လို့မြေတာပို့လိုက်မယ်ကျမ်းမာရေးစိတ်တစ်ခွပါမနကြီးအဲ့ရကထထချင်းရေအဝတ်တော့အဲ့ဒါဥစေးတာခေါ်တယ်အချားတော့ကြားဘူးလေအပူအပုတ်ကြတယ်ကျွန်တော်ဆိုဟလာလောက်ကြီးတဲ့မက်ခွက်ကြီးနဲ့မနကြီးတဲ့မနကြီးတဲ့6ခွက်6ခွက်ပုံမှန်ကောင်းတော့တယ်ဘာလို့ကျမ်းမာရေးတော့တောက်တာလားဟုတ်ပါစားစရာမရှိတော့ရေးပဲခွာတော့နေရတာမပြောင်းနဲ့အတီမြေတာပို့ခဲ့တာအတီပြောခိုင်းနေတာအတီပြောရမယ်ဆိုလို့ရှိရင်တော့သွားဝေဒနာရှင်များအတွက်ကျွန်တော်ကျမ်းမာရေးအနေနဲ့အဲသွားမကျိုးတဲ့စေလီကျုပ်ပေးမယ်အဲ့ဒါကတော့လူတိုင်းလူတိုင်းကသွားကျိုးကြမှာပဲသွားမကျိုးတဲ့နီးဆိုရင်တော့လိုချင်တယ်လို့ဆိုငယုံရင်ကျုပ်အသက်နဲ့လောင်းချေးထပ်ပြီးကျုပ်ကုရဲတယ်အဲ့ဒါကြတော့အမခံရဲသွားပြီလို့ဆိုကျုပ်လည်းစေချမ်းတဲ့ကနေရှာရှာပါပါရထားလို့ကျေးဇူးရှင်များကိုကျွန်တော်ကျေးဇူးဆက်တာဟုတ်ပြီလုံးဝသွားမကျိုးတဲ့စေလီအဲ့ဒါပါတော့တနောင်းမေခွာမာလကနဲ့တမတခတ်သွားတတ်တတ်တယ်အဲ့ဒါတကယ်နေပေါင်းဝမ်းမို့ပြန်ပြန်တော့ပါလေထနောင်းပင့်ခွာမာလကာနဲ့တမတခတ်သွားတတ်တယ်မြင်းလင်းအောင်ပြောတမ်းပါထနောင်းမယံအခေါက်ကိုအပေါ်ကမခွာနဲ့အောက်ကနေပင့်ခွာတဲ့အခေါက်ယူပါထနောင်းကောက်ကိုအောက်ကပင့်ခွာဟုတ်ပြီထနောင်းမင့်ခွာမာလကာသည်နောက်ပြန်ခုနောက်ပြန်ခုလေးစိတ်စိတ်အချောင်းလန်းတစ်စိတ်ထက်ဟုတ်ပြီတမတခတ်အခိုင်းကလေးချိုးထက်ထဲ့ပြီးလို့ရှိရဲ့နောက်ဆုံးကျိုးထားတဲ့သွားနဲ့တွေးပြီးတော့လိမ်တတ်တက်လုံးသွားမကျိုးတော့ဘူးဟာလားဟုတ်တယ်မင်းနောက်ဆုံးကျိုးထားတဲ့သွားနဲ့ဆိုတော့ဘယ်ချင်းကျိုးတွေရှိတော့လို့လဲကျိုးရသွားမရှိတော့လို့မကျိုးတော့ဘူးလို့ပြောတာလေမင်းအဲ့ဒါကြောတာမြေတာဖို့ဆိုရင်ဘယုံဒုက္ခပဲသူအုံတော့တယ်မှာရှိတာဝါမုံတာဝန်ချင်ဝါဒီတော့ဟာအဲ့တော့ကျုပ်ကပြောတာဘလားပြန်ပြီဘာပြီးကျင်တာခွာကျင်တာပဲခမားသိတယ်ရဲ့တီးတာဟုတ်ပါတယ်ခွာကျင်တာတော့ထဲမပြောနဲ့ကဘာလို့ပြောဒီမှာကလေးလေးတွေလည်းပါသေးတယ်ပြိတ္တထဲမှာငါသိတယ်လေဒါသာနောက်ပိုင်းကြအညစ်ပြီးရင်ဘလာဆိုင်ရတတ်တတ်တီးအောင်ပါဆိုင်နေအဲ့လောက်ပြီးမဲတင်ပြီးတီးမနေနဲ့ဟုတ်ကဲ့ဟာတချို့ကလေးလေးတွေပြင်းသွားတာဟုတ်ပြီကျောက်ကကလေးလေးတွေပြုတ်ထွက်သွားအောင်လုပ်ပြကလေးတွေပြုတ်အောင်မင်းကမလုပ်လို့ပါကလေးလေးတွေပြုတ်ထွက်သွားအောင်ဟာလို့အောက်ကနေစုညစ်ပြတတ်သေးခုမှာဘောဟာဟေ